မက်လာရဲ့ဝင်းနေရှင်လေးစကားလေးပြောရင်အရင်လုံးကလေးဆိုတဲ့အတိတ်ကိုမကြာခဏပြန်ရောက်သွားတဲ့သူလေးမို့ဒီတစ်နှစ်တော့အတိတ်ကိုလွတ်ချပြီးကိုချစ်တတ်တဲ့လူသားလေးဖြစ်ပါစေဆိုတဲ့ဆူတောင်းလေးအရင်ပြည့်စည်ခြင်းနဲ့ငါကအစင်ပြေပါတယ်ဆိုတဲ့စကားလုံးနဲ့ကိုယ့်အစင်ပြေမှုတွေကိုညှို့သိထားပြီးကိုယ့်အနားမှာရှိတဲ့လူတွေကိုကိုယ့်ကြောင့်နဲ့မပူစေခြင်းနဲ့စေတနာတွေကိုမြင်ပေမဲ့လေရှင်သန်ရခဲ့တဲ့နှစ်ကာလမှာပျော်ရှင်စရာနေတဲ့ခုနှစ်တွေမှာအရာရာကိုမျိုးသိထားရင်ပဲဖြတ်သန်းနေရခြင်းတွေကတကယ်ဘယ်အဆင်ပြေပါမလဲနော်ဘယ်ရာကိုမဆိုညှို့လင်းချက်လေးထားတတ်ပေမဲ့ဘယ်တော့မှဘုံမပြတတ်တာကြောင့်ပဲလွဲခဲ့ရတဲ့မျောလင်းခြင်းတွေအတွက်ငိုခဲ့ရတဲ့မျက်ရည်တွေကိုဘယ်သူကမြင်နိုင်ခဲ့မှမထင်ဘူးမက်လာဘွားလေးကြီးအစင်မပြေစရာတခုဖြစ်တော့မယ်ဆိုရင်ကြိုးခံစားမိတဲ့ပေမဲ့သူတစ်ပါးတွေအတွက်ငြင်းရင်အဲ့ဒီအစင်မပြေခြင်းတွေမှာပေးမိတတ်သွားတာများတယ်မဟုတ်လားတခြားသူတွေကိုယူဆရင်ကိုပြစ်ထားမိတဲ့နှစ်တွေကဒီနှစ်နောက်ဆုံးဖြစ်စေချင်တယ်လို့ငါအဆင်ပြေသွားမှာပါဆိုတဲ့စကားလုံးထက်ငါတကယ်ပြောရတဲ့ဆိုတဲ့စကားလုံးတွေကိုရီမုံမပြောပြနိုင်တဲ့နေ့လေးတစ်နှစ်ဖြစ်ပါစေအဆွဲအလန်းကြီးတဲ့တလောက်တိမ်ထားတဲ့မက်လာဘွားလေးမို့ချစ်ချင်းမြတ်တာပဲဖြစ်ဖြစ်စေတနာပဲဖြစ်ဖြစ်ကိုပြီးတလောက်ပြန်အတိအမှန်မပြုခဲ့ရခြင်းတွေစကားလုံးချူတွေကိုနှစ်သက်တဲ့လူတွေကြားမှာကိုကအကောင်းပြောမခဲ့ရခြင်းတွေကမက်လာဘွားလေးအတွက်ကျင့်သားတကြဖြစ်နေပြီဆိုပေမဲ့ကိုစေတနာကိုမြတ်တာကိုတကယ်နားလည်နိုင်တဲ့ရဝန်းလေးမှာအေးချမ်းပျော်ရွှင်နိုင်ပါစေနော်မက်လာရဲ့မွေးနေ့ရှင်လေးຫນွေဦးမှာမှကြာရောက်တဲ့မွေးနေ့ဖြစ်ပြီးမဲ့ဆူတောင်းတွေကတော့ဆန့်ကျင်ဘက်တွေပဲဖြစ်မှာပါရှောက်တဲ့လမ်းတိုင်းအေးချမ်းစေခြင်းသလိုကိုပြီးဆက်သလောက်ပြန်တည်တဲ့ရဝန်းလေးတစ်ခုအမြန်ဆုံးနိုင်ဆိုင်နိုင်ပါစေနော်ရွာဟောင်းတွေကြွေသလိုမျိုးပဲပေါ့အရင်တုန်းကလေးဆိုတဲ့အတိတ်ဟောင်းတွေကိုလည်းစွန့်လွတ်ဖို့အချိန်တန်ပြီဆိုတဲ့အခါအတိတ်ကိုပြန်စဖို့ကြောက်မနေစေခြင်းတော့လို့ရွာဟောင်းတွေလည်းဒီလမှာကြွေပါစေအတိတ်ဟောင်းတွေဝကြွေဟောင်းတွေလည်းဒီမွေးလာလေးကစလို့ကြည်ပါစေပြုံးစရာဂျုံတိုင်းအားပါးရရင်မောတတ်တဲ့နှက်ခမ်းလေးတွေစုံပိုင်ဆိုင်နိုင်ပါစေအိမ်မက်တွေတိုင်းမျောလင်းချက်တွေတိုင်းအစစ်ဖြစ်လာပါစေကိုမျောလင်းထားသောမေတ္တာတောင်းတစရာမလိုပဲရပါစေမက်လာဘွားလေးမြို့သေးရခြင်းတွေနဲ့ပြင်မန်းနေပြီမို့ကိုတကယ်နားလည်နိုင်တဲ့ရဝန်းလေးမှာအေးချမ်းပျော်ရွှင်နိုင်ပါစေနော်ကျေးကိုမက်လာရဲ့မွေးနေ့ရှင်လေး